โอเคจนเราตติยาก็တော့อารมณ์บ่บ่เลยจนเราจนเราပြောနေတာတော့ပထမနှစ်ကအရင်အချိန်ကောင်းထားတော့တတိယကောင်ကိုစိတ်ပူကြတယ်တချို့ကလည်းပြောကြအရင်မျောလင်းထားကြတယ်ဆိုတော့ pressure ကလည်းနည်းနည်းပြောင်းနည်းနည်းရှိတယ်ဒါပေမဲ့လည်းကျွန်တော်ကလှုပ်ထိုးလှုပ်စင်တိုင်းပဲလှုပ်သွားမှာပဲအကောင်းဆုံးဖြစ်အောင် step by step ဘယ်တော့မှမကြော်ဘူးလှုပ်မှာဆိုတော့ quality တခုကတော့ကျွန်တော် guarantee ခုကတည်းကပေးနိုင်တယ်ရှိရကားနှစ်ကားထဲကြာသွားစီအောင်အကြောင်းတော့မရှိဘူးเนาะဇလန်းရတာလူတွေရှိရကားနှစ်ကားလောက်ကြိုက်မလားဆိုရယ်မေးခွန်းပဲရှိတယ်ဆိုတော့ကျွန်တော်ဒီတတိယဇလန်းကိုတော့အသေးချာတိတိလေးလေးဖြစ်အောင်ခုစီစဉ်နေကြတယ်ဒီမိုးတွင်းကာလမှာပေါ့เนาะအားလုံးကျွန်တော် costume ကိစ္စတွေ production design ကိစ္စတွေအာ location ရိုက်မဲ့ location ကိစ္စတွေအကုန်လုံးကျွန်တော်စီစဉ်နေတယ်မိုးတိတ်ကြတဲ့စရိုက်လို့ရအောင်เนาะမိုးတိတ်ပြီဆိုတော့ကျွန်တော်ချနာဟို September maybe October လောက်ဆိုတော့ကျွန်တော်စရိုက်ဖြစ်နေတယ်ကျွန်တော်2019 ထဲမှာတော့နှစ်ကားလောက်ထွက်အောင်တော့ကျွန်တော်စူးစမ်းမယ်ပေါ့နော်အဲ့လိုမျိုးစီစဉ်ထားတယ်